ရခိုင်မီနယ်ကနေရာတချို့မှာဒီဇင်ဘာလ10ရက်နေ့ကမြမတက်မတော်နဲ့ရခိုင်တက်မတော် AA တို့တိုက်ပွဲတွေဖြစ်ပွားနေပါတယ်။ဒီဇင်ဘာလ10ရက်နေ့မနေ့9နာရီခန့်ကစပြီး10နာရီကျော်ကအထိဘူတိတောင်မြို့နဲ့ရသေးတောင်မြို့နယ်ရေစိုးကြောင်တော်တွင်မှာတိုက်ပွဲဖြစ်ပွားပြီးလက်နက်ကြီးတန်လက်နက်ငယ်တန်တွေဂျူကြားဂျူကြားကြားခဲ့ရတယ်လို့ဘူတိတောင်မြို့နယ်ကြောက်ရံကြေးရွာအုပ်စုအုပ်ချုပ်ရေးမှူးဦးဆန်ပေါင်းကပြောပါတယ်။ရသေးတောင်ဘူတိတောင်ကားလမ်းကတော့ပိတ်မထားပါဘူး။လမ်းတလျှောက်မှာလုံခြုံရေးတွေချထားတယ်လို့ဘူးသီးတောင်မြို့နယ်ကြောက်ရံကြီးရွာအုပ်စုအုပ်ချုပ်ရေးမှူးဦးဆန်ပေါင်းကပြောပါတယ်။ကြောက်ရံတိုင်းရင်းသားရွာမှာအင်ဂျီ30ကျော်ရှိပြီးလူဦးရေ100လောက်ရှိပါတယ်။ရွာသူရွာသားတွေကအလွန်စိုးရိမ်နေကြတယ်။ရွာနားမှာလည်းမိုင်းတွေပေါက်သွားပြီးတောတွေကိုလည်းမသွားရကြဘူး။တနတ်တန်တွေကတော့တောရင်းဘက်ကနေအများကြီးကြားရတယ်လို့ပေါက်တူးပေါက်မွတ်စလင်ကြီးရွာအုပ်စုအုပ်ချုပ်ရေးမှူးကအတည်ပြုပြောပါတယ်။ရခိုင်ပြည်နယ်မြေပုံမြို့နယ်ရောချောင်းတရာအနီးရန်ကုန်စစ်တွေကားလမ်းပေါ်မှာဒီဇင်ဘာလ9ရက်နေ့ညနေပိုင်းကလည်းပေါက်ကွဲမှု2ကြိမ်ဖြစ်ပွားခဲ့တယ်လို့ဒေသခံတွေစီကသိရပါဗျ။အဲ့ဒီပေါက်ကွဲမှုဟာမြေပုံမြို့နယ်ရောချောင်းတရာအနီးမှာဖြစ်ပွားခဲ့တာလို့မြေပုံမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဖေတန်းက DVB ကိုပြောပါဗျ။ပေါက်ကွဲမှုဖြစ်ပွားခဲ့တဲ့နေရာတွေအနီးတစ်ဝိုက်ကိုတော့တပ်မတော်သားတွေပါဝင်ရဲတပ်ဖွဲ့ဝင်တွေလုံခြုံရေးတိုးမြင့်ချထားလိုက်တယ်လို့မြေပုံပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဖေတန်းက DVB ကိုပြောပါဗျ။အဲ့ဒီပေါက်ကွဲမှုဟာမြေပုံမြို့နယ်ရောချောင်းနီးမှာဖြစ်ပွားခဲ့တာဖြစ်ပြီးအနီးအနားကြေးရွာကအဲ့ဒီပောက်ကွဲမှုကိုကြဲကြဲလောင်လောင်ကြားလိုက်ရတယ်လို့ပြောဆိုကြပါတယ်။အခုလိုပောက်ကွဲမှုဖြစ်စဉ်တွေနဲ့ပတ်သက်လို့မြေပုံမြို့နယ်အုပ်ချုပ်ရေးမှူးကို DBB ကဖုန်းနဲ့အချိန်ချင်းခေါ်ဆိုခဲ့ပေမဲ့ပြန်လည်ဖြေဆိုခြင်းမရှိခဲ့ပါဘူး။